မဆက်ဆက်မဟာတချင်ကမြမလက်ရွေးစင်ကစားသမားတယောက်ပါမြမလက်ရွေးစင်အမျိုးသမီးအသင်းမှာသူမဟာအသင်းကောင်းဆောင်တူအဖြစ်တာဝန်ယူခဲ့ပြီးတော့နောက်ခံခန်းစစ်နေရာကနေကစားခဲ့သူဖြစ်ပါတယ်ကိုစင်ချိန်ကတုန်းကတော့မြမလက်ရွေးစင်ကစားသမားဆက်ဆက်မဟာမြမပေါ်လုံးချစ်မြတ်နိုးသူတွေကြားမှာထင်ရှားနေသူဖြစ်ပါတယ်ဒါပေမဲ့အခုချိန်မှာတော့သူမဟာမြမပေါ်လုံးချစ်မြတ်နိုးသူတွေရဲ့ရှေ့ကိုဘောလုံးကစားခြင်းနဲ့ထွက်ပေါ်လာတာမရှိတော့တဲ့အတွက်သူမကိုလူတိုင်းကမေ့နေကြပါပြီအခုလူတိုင်းကြားမှာတစ်တဖန်ပြန်လဲပေါ်ထွက်လာတဲ့ခါမှာတော့ဘောလုံးချစ်မြတ်နိုးသူတွေဟာသူမကိုဂယုဏတက်နေကြရပါတယ်ဘာကြောင့်လဲဆိုတော့အခုလက်ရှိမှာမြမလည်းရဲစဉ်အမျိုးသမီးအသင်းကောင်းဆောင်ဖြစ်တချိန်ကနိုင်ငံ့ကုံဆောင်ပြိုင်ပွဲတွေကိုရှင်ပြိုင်ခဲ့သူဟာဘဝဘေးအခြေအနေကြောင့်သူမနာဘောလုံးကွင်းမှာအကျော်အတုတ်မိုးဟင်းကအေးအေးဆတဲ့စားတောက်ဖွယ်ရီကိုရောင်းတဲ့ဆိုင်လေးကိုဖွေသားသူအဖြစ်နဲ့ဘဝကိုရှင်သန်ရံ့နေသူဖြစ်နေလို့နေပါတယ်။စားတောက်ဖွယ်ရီရောင်းလို့ဆိုင်ကောင်းကောင်းကြီးကြီးလို့တော့မထင်လိုက်ပါနဲ့။တဲလေးထိုးပြီးတော့ရောင်းချနေရတဲ့ဆိုင်လေးတစ်ဆိုင်ပဲဖြစ်ပါတယ်။သူမရဲ့အခြေအနေကိုအခုလိုပဲရှင်းပြလာပါတယ်။ကျွန်တော်ရဲ့အခြေအကျဟိုဖြစ်တဲ့ကျွန်တော်ရဲ့အခြေအကျနဲ့ကျွန်တော်ဖြစ်နေတဲ့ကျွန်တော်တို့ရောပြပလို့မင်းဟာဟောဘယ်ပါဆိုဒါကတော့ကျွန်တော်ကိုကြီးကိုဖြစ်နေလို့လေကျွန်တော်ကကိုကြီးကိုတော့ဆိုတော့ကျွန်တော်လုံးမိလိုက်တဲ့အလို့အတွက်ဖြစ်သွားတဲ့ပြဿနာကိုကျွန်တော်မလုံးတဲ့မလုံးထားတဲ့အလို့ကိုကျွန်တော်လုံးတယ်ကျွန်တော်ဘဝတွေ့တာကျွန်တော်ကအဲကြောင့်ကျွန်မလေးကလည်းအင်တာဗျူးတွေမှာပြောထားတယ်လေရွေးစင်ကစားသမားတိုင်းဒီလိုဖြစ်တာမဟုတ်ပါဘူးကျွန်တော်ပြောတာအကုန်လုံးဒီလေရွေးစင်မှာကစားခဲ့တဲ့လူချင်းအတူတူအမတိုက်တွေနဲ့နေနေတဲ့လူရှိတယ်ကားတွေစီးနေတဲ့လူရှိတယ်ဘဝတစ်ခုမှတစ်ဆင့်ချိုးပြောင်းလဲသွားတယ်အများကြီးပါဘူးအဲဒီမှာကျွန်တော်ဒီရဲ့ဒီဘလုံးသမားဘဝရောက်မှကျွန်တော်ဒီမိဘတွေကိုကျွန်တော်ပါရစကစားတယ်ကျွန်တော်ဖောက်ပန်နိုင်တယ်မိဘတွေကိုကူးရဆောင်နေကျွန်တော်ဖားပေးနိုင်တယ်ပေါ့နော်ဒီလိုဘဝနဲ့ကျွန်တော်လည်းနေရစဉ်ဘဝဖြတ်သန်းခဲ့တာအခုဒီအသက်ရရောက်တဲ့အချိန်ကျွန်တော်ကိုမိဘလုံးတဲ့အချိန်ကျမှလာကျွန်တော်ဖြစ်လိုက်တဲ့အခိုက်အတန့်ပြဿနာတွေကကျွန်တော်အတွက်ဘလို့မှကျွန်တော်အခက်အခဲကြီးဖြစ်ရင်းလို့များတဲ့အားလို့ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်ကိုရလည်းလာကြပြီးကျွန်တော်ပြီးတဲ့ထောက်ပံ့မှုတွေအကုန်လုံးကိုကျွန်တော်ကကိုယ်ကိုယ်တိုင်မသုံးအောင်လုပ်တဲ့အထီးကိုကျွန်တော်မှာအခက်အခဲဖြစ်နေတဲ့အတွက်ကြောင့်ဒီလိုမျိုးဘဝကိုကျွန်တော်ရောက်ပါလာသူမရဲ့ကစားသမားဘဝတစ်လျှောက်လုံးအခုလိုလမ်းမေးဈေးတဲ့အဖြစ်နဲ့ရောင်းချရမယ်လို့အိမ်မက်တောင်မက်ခက်ဘူးမှမဟုတ်ပါဘူးမဆဆမောဟာမြမလက်ရွေးစင်အမျိုးသမီးဘောလုံးအသင်းနဲ့အတူ22နှစ်ကြာကစားထားပြီးတော့အာဆီယံအမျိုးသမီးချန်ပီယံဆုနှစ်ဆုနဲ့စီးကိန်းပြိုင်ပွဲမှာဆုတစိတ်တွေလည်းရယူပေးထားခဲ့ပါတယ်ဒီလိုလေးစားရေးလုပ်ရတာလည်းဒါအိလုံးလေးလို့ကျွန်တော်မှရှိနေတာပြည်နေတော့လို့ဆိုတော့လည်းပြည်နေပါဘူးဒါအရှင်းဆုံးကတော့ကျွန်တော်ဒီအားလေးလုံးနေတဲ့ဒီကရတဲ့ဝင်ငွေလေးနဲ့ကျွန်တော်ဘဝတော့ကျွန်တော်ရက်တယ်ဘလို့ဆိုကျွန်တော်ဒီကျွန်တော်ဘဝအတွက်ဒီရရတဲ့ပုံစံလေးကြောင့်ဟိုတုံးအဲ့ကျွန်တော်ရနေတဲ့ဟာလေးအားလုံးကလည်းကျွန်တော်ဘဝအတွက်ကျွန်တော်လိုက်ခဲ့တဲ့ဟာလေးကျွန်တော်ဖြစ်နေတဲ့အခက်အခဲတွေကျွန်တော်ဖြေရှင်းပေးနေဖြစ်တဲ့အတွက်ကြောင့်အခုဒီလုပ်ပုံလုပ်လိုက်ရတဲ့အပေါ်မှာဘလို့မှဘာကြောက်ရွံ့မှုဘာအားငယ်မှုဘာဝေဖန်မှုဘာပြောဆိုမှုတွေရှိလားရှိလားကျွန်တော်ကဟိုပို့လုပ်နေတဲ့လုပ်ပုံမှာဘာမှဟိုခိုင်မှုစားချက်ပေါ့နော်ဟိုမရှိကစားသမားဘဝကအနားယူပြီးတော့ယူစကိုအမျိုးသမီးအစ်တမလက်ထောင်နီးပြတူအနေနဲ့ရက်တည်နေပြီးတော့ယူစကိုအသေးလေးကျင်ရင်ရနာထားချိန်မှာအခုလိုသူဝနဘောလုံးကွင်းပေးမှာမြင်းနေရာလေးတောင်းပြီးတော့ဆိုင်လေးတစ်ဆိုင်ဖွင့်ပြီးသူ့ဘဝရဲ့အခက်အခဲတစ်ခုကိုဖြစ်ရှင်းနေတာပါတကြံပြီးလေးကျင်ရင်ပြန်ဆင်းချိန်မှာတော့ဈေးပဲဆက်ရောင်းမလားနီးပြအဖြစ်နဲ့ရက်တည်မလားဆိုတာကတော့သူမအတွက်ဖြည့်ရှင်းရခက်စီတဲ့အခြေအနေတစ်ခုလဲဖြစ်နေတယ်လို့သိရပါတယ်သူမခုံမင်းနဲ့ကစားသမားဘဝမှာပဲရက်တည်မလားမပြည့်စုံမှုတွေကြားကဈေးသက်တူအနေနဲ့ပဲရည်တည်မလားဆိုတာကတော့မဆန်းဆန်းမော်ရဲ့ဆုံးဖြတ်ချက်မှာပဲမူတည်နေပါတယ်